ညတညမှာကလပ်မီအောင်စုံနေရအောင်အချောလာလေးတွေအများကြီးလှကျင်တိုင်းလှလို့နေပါတယ်လူကုန်းတန်းတိုင်းဝိုင်းနေရဲ့ပါတီပွဲမို့လို့လဲဘရန်နီကိုစီဝစ်စန်ထားကြတယ်အဲ့ချင်းပါတီပွဲကြီးရဲ့တန်းစင်ကန်အတွင်းကိုနေအောင်အင်ကြီးလေးဝစ်စန်ထားတယ်မိမလာလေးတယောက်ဝင်လို့လာပါတယ်သူကအလှပြင်းနေဘသူချမ်းခဲ့မှမသိတဲ့အဲ့လေးတလုံးသွားတွေ့ရဲ့အဲ့ဒီအဲ့လေးကတော်တော်လေးကိုစေးကြည့်ပုံရပြီးတော့အရန်နဲ
ဟဲ့ချင်းသူ့ရဲ့နောက်ကနေမျက်နှာဖုံးဝှက်ထားတဲ့လူတစ်ယောက်ပေါ်လာပြီးလေပင်ကိုဓာတ်နဲ့လှိချလိုက်ပါတော့တယ်။တခါတော့ကမြို့လယ်လမ်းမတစ်ခုမှာစီရင်သားလေးတစ်ယောက်ဆိုင်ငယ်မောင်းနေပါတယ်။အဲ့ဒီချိန်ဖုံးဝင်လာခဲ့တယ်။အဲ့ဒီဖုံးကတော့သူ့ရဲ့မန်နေဂျာဆိုတဲ့ကောင်ခေါ်လာဖြစ်ပြီးဘောစီတစ်ယောက်ကိုကားနဲ့သွားချိုခိုင်းတာပါ။ဒါပေမဲ့လေသူကကားတွေကိုအရန်ချစ်တဲ့သူမို့လို့ကားပြပွဲတစ်ခုကိုသွားကြည့်ချင်နေခဲ့တယ်။ဒါပေမဲ့လေအလုပ်ကအလုပ်ဆိုတော့သူသွားချိုရပါတယ်။ဘောစီစီကိုအချိန်မီတော့မရောက်ခဲ့ပါဘူး။အဲ့ဒီအတွက်ကြောင့်လေမန်နေဂျာကသူ့ကို special call နေခဲ့ပါတယ်။ညနေဘက်ကိုရောက်တဲ့အခါမှာတော့ဘောစီကိုသွားချိုတယ်။ဘောစီရဲ့နာမည်ကတော့ Mr. Yan လို့ခေါ်ပါတယ်။သူကတောင်းပန်ပေးမယ်လေ။ဘောစီကတော့တိတ်တော့မျက်နှာမသာရပါဘူး။ဒီလိုနဲ့ပဲ South Africa ကောင်ကဘောစီကိုကားနဲ့လိုက်ပို့ပြီးတော့မဂဇင်းနဲ့ဆောင်ဝယ်တယ်။အဲ့ဒီနေရာအလားအပကောင်မလေးတွေကိုသူတစ်ချက်ကြည့်နေကြတာပေါ့။အဲ့ဒီမှာတိတ်ဆိုင်မဲ့ဆောင်ထဲကမော်ဒယ်မလေးကိုအပြင်မှာအရှင်လက်လက်ကြည့်သူသွားတွေ့ရပါတယ်။သူကလည်းအဲ့ဒီကောင်မလေးကိုစိုက်ကြည့်နေကြတာမို့ကောင်မလေးကတစ်ရှူးယူမလားလို့မေးတယ်။သူ့ရဲ့တကူလုံးမိုးရီမိထားလို့ပါ။ကောင်မလေးကတော့တစ်ရှူးထုတ်လေးပေးပြီးထွက်သွားခဲ့တယ်။သူကတော့နောက်ကနေတရေတမျက်မျက်နဲ့ကြံခဲ့တာပေါ့။အဲ့ဒီကနေပြန်ကားပါခင်နဲ့သွားကားပေါ်မှာစာအုပ်လေးအေးဆေးဖတ်မယ်ဆိုပြီးသူကားတကောက်ကိုသွားဖွင့်တာပေါ့အဲ့ဒီအချိန်ဘောစီနဲ့မင်းမလာလေးတယောက်နဲ့ဖောင်းနှိုင်းနေတာကိုသူမြင်ပြီးလန့်သွားခဲ့ပါတယ်နောက်နေ့မနေ့ဘောစီကိုကြိုးတဲ့အချိန်မှာတော့ဘောစီရောသူရောစကားတယောက်မှပြောကြပါဘူးဒါပေမဲ့တယောက်ရဲ့အရေးအရှိကိုတယောက်တော့ကြည့်နေခဲ့ကြပါတယ်အဲ့ဒီအချိန်ဘောစီကထူးထူးဆန်းဆန်းစကားတစ်ခုကိုဆိုပါတယ်မင်းအလုပ်တွေမရှိတဲ့အချိန်မှာဘာတွေလုပ်လဲလို့မေးတာပါတလက်စားတယ်ပဲသူ့ကိုပါတီပွဲတစ်ခုကဖိတ်ထားခဲ့တာမို့မင်းအဲ့ဒီပါတီပွဲကိုငါစားသွားတတ်ပေးနိုင်မလားလို့မေးပါတယ်ပါတီပွဲကိုရောက်တဲ့အချိန်မှာငါရဲ့ညီဝမ်းကွဲလို့ပြောလိုက်ရင်မင်းရောပြည်ပြည်ငါနဲ့ဆက်ဆံကြရမယ်လို့သူကဆိုတယ်။လိုအပ်တဲ့အဝတ်အစားတွေနဲ့ပတ်စံတွေကိုလည်းမန်နေဂျာကမင်းကိုပေးမှာမို့လို့ဘာမှစိုးရိမ်စရာမရှိဘူးလို့ပြောပါတယ်။တလက်စားတယ်ပဲမင်းရမြင်ခဲ့ရတဲ့ကားပါကင်တွေကအဖြစ်အပျက်ကိုဘယ်သူမှပြန်မပြောပါနဲ့လို့သူကပိတ်လိုက်ပါတယ်။ဒါနဲ့ပဲဒီကောင်လေးကပါတီပွဲကိုသွားဖို့အတွက်ဆုံးဖြတ်ချက်ချလိုက်ပါတယ်။ဟဲ့နိညာပါတီပွဲကိုသူရောက်သွားတဲ့အချိန်မှာပါတီပွဲကြီးကအရန်ကိုကြီးကြဲခန်းထားနေတာကိုတွေ့ရပါတယ်။ဒီပါတီပွဲကတော့လူကုန်တန်အတိုင်းဝိုင်းနေလုပ်ငန်းရှင်တွေပဲတည်ဆန်းတက်တဲ့ပါတီပွဲဖြစ်ပါတယ်။သူကလက်မဆစ်စီမှာကပ်ပြားကိုပြပြီးပါတီခန်းမဆောင်တဲ့ကိုဝုံဝင်ခြင်းမဲ့ရှမ်ပိန်တစ်ခွက်တိုက်ပါတယ်။ပါတီရဲမှာရှိတဲ့ချောလာလေးတွေအားလုံးကလည်းမစ္စတာယန်ရဲ့တဝင်းခွဲညီမို့လို့ဝိုင်းပြီးချိုးနေကြပါတယ်။ခဏကြာမှာတော့ဆန်တိုမာလေးတယောက်ကသူ့ကိုစားပွဲတစ်ခုလာပေးပါတယ်။အဲ့ဒါကတော့ခယူဟင်းမှာသူကစင်ရသားတယောက်ဖြစ်တာမို့လို့တထေးတွေစားတဲ့ခယူကိုဘလို့အခွန်နွားမလဲမသိပါဘူး။အဲ့ဒီချိန်သူ့ဘေးကိုနောက်ထပ်မိန်းမလေးတယောက်ရောက်လာပြီးတော့ခယူအခွန်နွားနီးသင်ပေးတယ်ဒီလိုနဲ့ပဲစကားလေးတွေအပြန်အလှန်ပြောကြရင်လည်းအဲ့ဒီမိမချော်လေးနဲ့သူခင်သွားခဲ့ပါတယ်။အဲ့ဒီပါတီပွဲကြီးကိုဥဆောင်ကျင်းပပေးတဲ့တထေးကောင်ကတော့ခန်းမထဲမှာရှိတဲ့သူတွေအားလုံးကိုနှုတ်ဆက်လိုက်ပါတယ်။ပြီးတော့ဒီကရှိတဲ့တထေးတွေအားလုံးနဲ့လည်းမိတ်ဆက်ပေးပါတယ်။အဲ့ဒီပါတီပွဲထဲမှာရှိတဲ့အထင်ကရပုဂ္ဂိုလ်တွေအားလုံးကိုလည်းမိတ်ဆက်ပေးပါတယ်။အဲ့ဒီထဲမှာမစ္စတာယန်လည်းပါတာမို့လို့မစ္စတာယန်ရဲ့ကိုစားတက်တဲ့ဆောင်းအဖေကောင်ကိုလည်းလူတွေကဝိုင်းရှိုးနေကြကြပါတယ်။ပြီးတော့ဆောင်းအဖေကောင်ကမင်းမလာလေးနဲ့လေခင်းနေပြီမို့လို့အပြင်ဘက်ကပန်းချန်ထဲမှာစကားတွေပါရေးသွားပြီးဖောနေခဲ့ပါတယ်။ဒလွန်နယ်ပဲသူတို့နေရာပါတီခန်းမတွေကိုပြောင်းဝင်တဲ့အချိန်ကာစီနိုတွေဆော့နေတာကိုမြင်နေမစ္စတာယန်ဟာဒီကောင်လေးဆော့ဖို့အတွက်တန်း20တီတီကိုလည်းပေးထားခဲ့တယ်။ဒါကြောင့်မို့လို့ဆောင်းအဖေကောင်ကကာစီနိုဝင်ဆော့ဖြစ်သွားတယ်ပေါ့။အဲဒီမှာဒီကောင်ကန်ကောင်းပြီးပတ်စံတွေအများကြီးနိုင်နေခဲ့တယ်။လူတွေအားလုံးရဲ့အာယုံဆိုင်မှုကိုလည်းသူခံနေရပါပြီ။အဲ့ဒီအချိန်မင်းမလာလေးတယောက်ရောက်လာပြီးတော့သူနဲ့အတူတူဆော့မယ်ဆိုပြီးပေးမှဝင်ထိုင်နေ။အဲ့ဒီကောင်မလေးရတဲ့တထေးဖြစ်ပုံရပြီးပတ်စံတွေအများကြီးကိုလောင်းပါတယ်။သူကလည်းအားကြမခံရှိတဲ့ပတ်စံတွေအကုန်လုံးထည့်လောင်းခဲ့တယ်ပေါ့။စောက်ကျိုးနဲ့ကန်ကောင်းချက်ကတော့သူတို့လောင်းထားတဲ့နံပါတ်ကထပေါက်ခဲ့တာမို့လို့ပတ်စံတွေအများကြီးကိုထည့်ရလိုက်ခဲ့ကြပါတယ်။ကာစီနိုဆော့ပြီးတဲ့အချိန်မှာတော့အဲ့ဒီမင်းမလာလေးနဲ့လည်းသူခင်သွားပါပြီ။ကလပ်မီးအောင်စုံနေရဲ့အောက်မှာနှစ်ယောက်သားသွားပြီးစုံတွဲခုန်နေခဲ့ကြတယ်။အဲ့ဒီကနေအိမ်ခန်းတစ်ခန်းနဲ့အထိပါသူတို့နှစ်ယောက်ရောက်သွားခဲ့ကြပြီးတော့တောက်ကမြင့်ကြောထားခဲ့ကြပါတော့တယ်။တော်ကမြင်ကြောထားပြီးတဲ့အချိန်မှာတော့နှစ်ယောက်သားလူခွဲလိုက်ကြတယ်။ခဏကြာမှတော့သူ့ကိုလူတစ်ယောက်ကလာခေါ်ခဲ့တယ်။နောက်ပြီးတော့ကိုတော်ပြည့်ကြီးတစ်ခုတည်းကိုခေါ်သွားပြီးအဲဒီမှာလည်းသူ့လိုဘူးမတိပါမတိနဲ့ရောက်လာတဲ့လူလေးယောက်လည်းရှိပါတယ်။အဲဒီလေးယောက်ထဲမှာတော့သူနဲ့ပထမဦးဆုံးခင်ခဲ့တဲ့ကောင်မလေးလည်းပါပါတယ်။အဲဒီကပါတီပွဲကြီးကိုစီစဉ်တဲ့တတိယကောင်ကသူတို့တွေအားလုံးလူဝက်ချက်တွေကိုဖြည့်ဆည်းပေးမယ်လို့ဆိုတယ်။ဒီကောင်လေးရဲ့အိမ်မက်ကတော့အရန်ဈေးကြီးတဲ့ကားတစ်စီးဖြစ်တာမို့လို့ဒီကောင်တော်သားထီပေါက်ကားတစ်စီးရသွားခဲ့ပါတယ်။ကျန်တဲ့သူတွေကလည်းသူတို့ရဲ့ဘဝမှာလိုချင်တဲ့ပစ္စည်းတစ်ခုစီကိုရကြတယ်။အဲဒီချိန်တကောင်နဲ့ခုနတော်ကတောက်ကမင်းကျော်ထားခဲ့တဲ့မိမလာလေးကတော့အသက်ခံလိုက်ရပါပြီ။ကိုတော်နဲ့ကလူ၅ယောက်ကတော့သူတို့လိုချင်တဲ့ပစ္စည်းတွေကိုကိုစီရသွားကြပြီးနောက်ထပ်ကိုတော်တစ်လုံးနဲ့ကိုခေါ်သွားချင်းခံရတယ်။အဲဒီကိုတော်နဲ့မှာတော့ပိတ်ကားကြီးတစ်ခုရှိပြီးတစ်စုံတစ်ခုကိုပြသနေပါတယ်။ပိတ်ကားပေါ်မှာပြနေတဲ့အရာတွေကတော့သူတို့၅ယောက်လုံးရဲ့လူမသိသူမသိပြုလုပ်ခဲ့တဲ့ dev site တွေဖြစ်ပါတယ်။
အေးငါတို့ထဲမှာပါတဲ့တထေးကောင်ရဲ့မောင်မယားဆိုင်မှုတွေဘာတထေးမလေးရဲ့တခြားအယောင်စေးမလေးတယောက်ကိုခက်ခက်ထန်ထန်ပြောရတဲ့စကားတွေအေးဖွဲ့ရရသူနာပြူးမလေးတယောက်လှုပ်ခဲ့တဲ့ရက်ဆက်မှုတွေနောက်ဆုံးပြခွက်ကတော့မင်းသားကောင်ကိုဘောစီကသူ့ကိုပါတီပွဲသွားတက်ခိုင်းနေမြင်ခွင့်ပဲဖြစ်ပါတယ်သူတို့အားလုံးကလည်းတစုံတစ်ခုတော့မှားယွင်းနေပြီဆိုတာကိုသိသွားခဲ့တယ်ဒါနဲ့ပဲကိုရောင်တကားကိုသွားဖွင့်တော့အပြင်ကနေတောခတ်သွားခဲ့ပါပြီအေးငါရောက်ဖွဲ့ရရဆွဲကြိုးဝစ်ထားတဲ့ဘောစီတကောင်ကလည်းတနက်လက်ပါခဲ့တာမှို့လို့ကြုံလာမဲ့အန်ရွေတွေကိုသူ့ဘာသာဖြည့်ရှင်းနိုင်နေဆိုပြီးကြံတဲ့ခေါင်းတွေကိုမောင်းထုတ်ပါသေးတယ်။အဲ့လိုနဲ့ဒီကောင်ကတနက်ကြီးကားကားနဲ့ဂိုင်းပြီးခိုးချောက်ကြီးတီချောက်ကြီးလုံနေတော့ခုနကတော့တက်ခံလိုက်ရတဲ့ကောင်မလေးရဲ့အလောင်းကိုသွားမြင်ပြီးထိတ်လန့်သွားပါတယ်။သူတို့အားလုံးလည်းဝရုံးသုံးကားတွေဖြစ်ပြီးတယောက်တကွဲစီဖြစ်ကုန်ကြတယ်။အေးငါရောက်တဲ့ရယောက်ျားတယောက်ကတော့ပထမဦးဆုံးတက်ခံလိုက်ရတာပါ။တက်ခံလိုက်ရတဲ့သူကတော့စကားအဆမှာပြောခဲ့တဲ့မျက်နှာဖုံးနဲ့ပေးရတတ်တာဖြစ်ပါတယ်။အေးဖွဲ့တယ်မှာပါတဲ့ကောင်မလေးနှစ်ယောက်ကတော့တရွဲထွက်ပြေးကြရင်လူသက်သမားနဲ့သွားဆုံပါတယ်။အဲ့ဒီမှာရုံရင်းဆန်ကန်နေဖြစ်ပြီးမျက်နှာဖုံးလဲကွာချသွားတာမို့ဒီပါတီပွဲကြီးကိုစီစဉ်တဲ့တထေးမှန်သိသွားခဲ့တယ်။ကန်ဆိုးချင်တော့အဲ့ဒီနှစ်ယောက်တည်းကမင်းမလာရဲ့တယောက်ကတော့အဖမ်းခံလိုက်ရပါပြီ။ဆွဲကြိုးနဲ့ကောင်ကလည်းဒီကိုလုံးဆုပ်ပြတ်တက်နေပြီးသူ့ကိုကရတိုင်လုံးပေါ်မှာတုံအောင်ထားချင်းခံရတယ်။အဲ့ဒီနောက်မျက်နှာဖုံးလူတသမားကသူ့ကိုစတိတ်စင်ရင်တစ်ခုပေါ်ခေါ်သွားခဲ့တယ်။စတိတ်စင်ရင်အောက်မှာတော့ပါတီပွဲတွေကလူကုန်တန်းနေအများကြီးရှိပါတယ်။အဲ့ဒီမျက်နှာဖုံးနဲ့ဘဲဟာလူသက်လက်နဲ့ကရိယာတွေကိုပြိသက်ကိုပြတယ်။ပြီးတော့ကြွက်ပေါက်စာလီတဲ့ကောင်ကိုရှော့တိုက်ပြီးတတ်ပြလိုက်တယ်။ပြည်တဲ့နောက်မှာတော့ဆွဲကြိုးနဲ့ကောင်းကိုလည်းကြွက်လိုပဲချော့တိုက်ပြီးတော့မှတက်ပြစ်လိုက်ပါပြီ။ဆင်းအောင်မှကြီးနေတဲ့ပြိသက်ကတော့လက်ခုပ်လက်ဝါးတွေတီးပြီးတော့အားပေးနေကြတော့ပါ။ငါးယောက်ဖွဲ့တွေကလွတ်သွားတဲ့ကောင်မလေးတယောက်ကတော့ CCTV ခန်းထဲကိုရောက်သွားခဲ့တယ်။အဲဒီ CCTV ကနေပြီးအကုန်လုံးကိုမြင်နေခဲ့ရပါတယ်။အဲဒီခန်းထဲမှာခလုတ်တွေကိုတွေ့တာမို့ဟိုချောင်းနဲ့ဒီချောင်းနဲ့အကုန်လုံးကိုနှိပ်လိုက်တာ။ပွဲကြီးရဲ့မီဒီယာကိုရောင်ကြီးတစ်ခုလုံးရဲ့မီဒီယာအကုန်လုံးပိတ်သွားခဲ့ပါတယ်။ပြီးတော့အဲဒီကောင်မလေးက CCTV ကိုကြည့်ပြီးထွက်ပြရမယ့်လမ်းတွေကိုသူ့ဘာသူမြေပုံအကြမ်းဆွဲလို့နေပါတယ်။အဲ့ရှင်မင်းသားကောင်ကတော့လူသက်သမားနဲ့တိုးနေခဲ့ပါပြီ။ဒါပေမဲ့လည်းမီးပြတ်နေတာမို့လို့သူပုံခွင့်ရသွားခဲ့တယ်။လူသက်ကောင်ကလည်းသူ့ရဲ့ရှင်ဘက်ကိုဓာတ်နဲ့ထိုးလိုက်ရင်မို့လို့သွေးယူသွေးတက်နဲ့သူထွက်ပြေးသွားခဲ့တယ်။အဲ့ဒီမှာဓာတ်လီကတခုတည်းကိုသူရောက်သွားခဲ့ပြီးလက်မတင်လေးပဲလွတ်သွားခဲ့ပါတယ်။ CCTV ကနေကကောင်မလေးရှိတဲ့နေရာကိုလူသက်သမားနောက်တစ်ယောက်ရောက်လာခဲ့ပါတယ်။အဲ့ဒီသူကတော့မင်းသားကောင်ရဲ့ဘောစီပါပဲ။သူကမီးခလုတ်တွေကိုပြန်ဖွင့်လိုက်တာမို့လို့အကုန်လုံးလည်းပြန်လင်းလာခဲ့ပါပြီ။အဲ့ဒီကန်နေကကောင်းမလေးရလေလက်မတင်လေးပဲလွတ်သွားခဲ့ပါတယ်ကန်ကောင်းထောက်မှကျင်တော့တခြားပွဲကြည့်သူမိမတွေနဲ့သွားဆုံနေအဲ့ဒီမှာတန့်စီခန်းထဲကိုဝင်ပြီးတော့သူမိတ်ကပ်ပြင်းနေရုပ်ဖြက်လိုက်တယ်ပေါ့ရုပ်ဖြက်ပြီးတဲ့နောက်မှာတော့ပွဲတွေကိုခက်တီနေပဲသွားထိုင်နေခဲ့ပါတယ်ငါးယောက်ဖွဲ့တဲ့ဟာမိသွားတဲ့ကောင်းမလေးရလေစတိတ်စင်မို့ရောက်နေခဲ့ပါပြီသူ့ကိုမျက်နှာကိုဓာတ်ရည်နဲ့လှိပါတယ်အဲ့ဒီနောက်တစ်ခုလုံးမှရှိတဲ့အစီတွေကိုလည်းဆက်နဲ့ဆုပ်ထုတ်ကြပါတယ်ကန်ဆိုကျင်တော့ဒီကောင်းမလေးကိုတီးတဲ့နောက်ထပ်တစ်ထည်မှတစ်ယောက်နဲ့တွေ့ပြီအဲ့ဒီကောင်မသူ့ကိုအော်ဖို့လုပ်တယ်ဒါနဲ့ပဲအဲ့ဒီတထေးမကိုတစားကန်လိုက်တယ်ပေါ့အဲ့ရှင်မင်းသားကောင်ကလည်းနှလုံးပြူးကြီးနဲ့ပွဲတွေကိုရောက်လာခဲ့ပါတယ်ဒီလိုနဲ့သူတို့နှစ်ကောင်ပွဲတွေကနေထွက်ပြေးပြီးဘောစီကသူ့ကိုပေးထားတဲ့ကားပေါ်မင်းသားကောင်မလေးကိုတင်ပြီးမောင်းထွက်လာခဲ့တယ်အဲ့ဒီဟာဝေးပြေးလမ်းမပေါ်မှာရဲကားတစ်စီးနဲ့တွေ့တာမို့လို့သူတို့သွားပြီးအကူအညီတောင်းကြတယ်ပေါ့ကန်ဆိုကျင်တော့နောက်ကလူသက်သမားကောင်တွေမိလာပြီးရဲဟူဟာတနက်နဲ့ပြစ်သက်သွားခဲ့ကြတယ်ပြီးတော့သူတို့နှစ်ယောက်ကိုလည်းပြန်ဖမ်းသွားခဲ့ကြပါတယ်လူသက်သမားတကောင်ကတော့ကောင်မလေးရဲ့ခြေထောက်ကိုတရက်နဲ့ပြစ်ပြီးဖမ်းခေါ်သွားခဲ့ပါတယ်။ကျန်တဲ့တကောင်ကတော့မင်းသားလုပ်တဲ့ကောင်ကိုလက်ထိတ်ကိုတိုင်မှရှီပြီးကားနဲ့ခေါ်လာခဲ့တယ်။အဲ့မှာမင်းသားကောင်ကလက်ထိတ်ကနေလှုပ်ဖို့အတွက်ပလယာနဲ့ညှက်နေခဲ့တာမို့လူသက်သမားကောင်ကတော့မင်းဘလို့စူးစမ်းမလုပ်ဘူးလို့ပြောတယ်။ပြီးတော့သူ့ရဲ့ငယ်ဘဝအကြောင်းတွေလည်းပြန်ပြောပြပါတယ်။ဒီကောင်တွေကစိုက်ကိုသမားတွေဖြစ်ကြပြီးတော့လူတွေကိုသူတို့တတ်နေတဲ့ရည်ရွယ်ချက်ကတော့အားလုံးကိုအထင်သေးလို့ပဲဖြစ်ပါတယ်။သူတို့တွေးထားတာကတော့အချုံသမားတွေအားလုံးဟာတည်သွားတာပို့ပြီးတော့နားရည်တယ်ဆိုတဲ့သဘောပါပဲ။အဲဒါလိုပြောနေချင်းမင်းသားကောင်ကတော့သူ့ရဲ့လက်ကိုသူအနာခံပြီးလက်ထိတ်ကနေထွက်ပြေးလွတ်မြောက်သွားခဲ့တယ်။အဲဒါကိုတည်သွားတဲ့လူသမားဘောစီကကားကိုရက်ပြီးအောက်ကိုဆင်းကြည့်တော့မင်းသားကပုံနေရာကနေထွက်လာပြီးမျက်နှာကိုမသိမရှင်းထုရိုက်ပြီးတတ်လိုက်ပါတော့တယ်။အဲဒီနောက်ဖမ်းခံလိုက်ရတဲ့ကောင်မလေးကိုသူသွားခဲ့တယ်ပေါ့။အဲလိုသွားခဲ့တော့ကြံခဲ့တဲ့လူသမားနဲ့သွားပြီးလုံထွေးတတ်ပုတ်ကြတယ်။ဒီကောင်ပြစ်လေသွားတော့မှာတော့လူသက်သမားကောင်ကကောင်မလေးကိုဒါနဲ့ဘိုက်ကိုထိုးပြီးတော့တတ်ပြစ်လိုက်ပါပြီ။ပြီးတော့မင်းသားကောင်ကိုတတ်ဖို့ပြန်လာခဲ့တယ်။ဒါမှမဟုတ်ဒီကောင်လက်အုပ်မှုရသွားပြီးတော့ဘိုက်ကိုဒါနဲ့သွားထုတ်လိုက်ပါတယ်။အဲဒီနောက်မှာတော့ဘေးမှာရှိတဲ့ပေါက်စိရင်းနဲ့မသိမရှိမဲခုတ်တက်လိုက်ပါတော့ရေဗျ။လာနေငယ်ကြာပြီးတဲ့နောက်မှာတော့မင်းသားကောင်ကဝက်ရှော့တစ်ခုမှအလုပ်ဝင်လုပ်နေခဲ့ပါတယ်။အဲဒီမှာကတ်စတမာကောင်မလေးနှစ်ယောက်ရဲ့ကားကိုသူပြင်ပေးရင်းနဲ့အဲဒီကားထဲကနေသူတက်ခဲ့တဲ့ပါတီပွဲကြီးရဲ့ဖိတ်စာလက်မှတ်လေးကိုသူသွားမြင်ခဲ့တယ်။အဲဒီပါတီပွဲကြီးကိုဘယ်သူကများဆက်လက်ကျင်းပနေလဲမသိဘူးနော်။တကယ်ကျွန်တော်ဘလို့ထင်ကြလဲဗျမောင်ဆက်စုကတော့တ냐တော့မေးပဲဆိုတော့ကျွန်တော်နေရာတော့ကိုတူလင်းအောင်ဆိုပဲဖြစ်ပါတယ်ဆိုပဲဖြစ်ပါတယ်ဒီလိုမျိုးဆိုပဲဖြစ်ပါတယ်